ရန်ကုန်တိုင်းဒေသကြီးအတွင်းမူရစ်ဆေးဝါးပပျောက်ရေးလုပ်ငန်းတွေလှုပ်ဆောင်ရမှာလိုအပ်ချက်တွေများစွာရှိနေတယ်လို့မူရစ်ဆေးဝါးတားဆီးနှိမ်နင်းရေးရဲတပ်ဖွဲ့ကပြောပါတယ်။ခိုင်ပန်းမှုသတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းဒေသကြီးမှာမူရစ်ဆေးဝါးပပျောက်ဖို့အတွက်ရည်ရွယ်ပြီးမေလ၁ရက်နေ့ကစတင်ကတကုံစီမံချက်ကိုစတင်လှုပ်ဆောင်ခဲ့ပါတယ်။ဒီလိုလှုပ်ဆောင်ရမှာရဲဝင်တဲ့အင်အားမလုံလောက်မှုတွေတခြားလုပ်ငန်းသုံးပစ္စည်းမလုံလောက်တာတွေလည်းရှိနေပါတယ်။မြန်မာနိုင်ငံရဲ့တပ်ဖွဲ့အနေနဲ့မူရစ်ဆေးဝါးဖမ်းဆီးရမိတာတွေရှိနေပေမဲ့တိုက်ဖြတ်ရေးအတွက်လိုအပ်ချက်တွေများစွာရှိနေသေးတယ်လို့မူရစ်ဆေးဝါးတားဆီးနှိမ်နင်းရဲတပ်ဖွဲ့ကပြောပါတယ်။မူရစ်ဆေးဝါးတုံးဆွဲတဲ့သူတွေမှာပုံစံနှစ်မျိုးတွေ့ပါတယ်။တစ်မျိုးကတော့ပညာရည်ရှင်းကြောင့်တော့မကောင်းတော့တွေးခေါ်စင်ချင်းနိုင်တဲ့ဆွမ်းအားကြောင့်မကောင်းကိုကိုတိုင်းဆေးဖြတ်ခြင်းတဲ့သူတွေ volunteer အဲသူတို့လိုလူမျိုးတွေကြတော့ကျွန်တော်က volunteer center ကိုပို့ရမှာပေါ်လန်ဒီယာစင်တာပို့ရမှာဒါပေမဲ့ကျွန်တော်နိုင်ငံမှာ very စင်သေးမဖြစ်သေးဘူး။မူရစ်ဆေးဝါးလုံးဝပပျက်ဖို့ဆိုတာငင်းကြင်ဖြစ်စဉ်တွေအားလုံးပြီးမှပဲဖြစ်နိုင်မယ်လို့နယ်လုံးဝင်ကြီးကပြောပါတယ်။မူရစ်ဆေးဝါးလာတဲ့လမ်းကြောင်းကိုကျွန်တော်ပြန်ပြန်သွားလို့ရှိရင်ဒီမှာတော့ဆုံးလိုက်ဆိုတော့ကျွန်တော်လက်ရက်ကဲတောင်းကျန်သူရဲ့ area မှာတော့ဆုံးလာများပါတယ်။အများတဲ့ခါကျတော့ဒီလက်ရက်ကဲတောင်းကျန်တဲ့ area မှာပဲဒီဖွဲ့စည်းတဲ့နေပုံမှာပါဝင်ပြီးတော့မှအချက်လုပ်တဲ့တေဆောင်တွေရောင်းဝယ်တယ်။ဒါတွေလုပ်နေတဲ့အတွက်ကြောင့်လည်းကျွန်တော်ဒီဥစ္စာထုံးထုံးပပျက်ဖို့ဆိုတော့ဒီငင်းငယ်ဖြစ်စဉ်အကုန်လုံးပြီးသွားမှသာလေခုနကပြောထုတ်လို့မပါရောက်ဘူးဗျာဒါလုံးဝချုပ်ရင်းနဲ့ပဲနေထိုင်လို့ဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်ထုတ်လို့မကတော့ပပျောက်ဘူးဒါခရင်နေတဲ့အနေထားဖြစ်ပြီးကျန်တဲ့ကျွန်တော်သုံးစုံပပျောက်နေတာစီနှိမ့်နေပိုင်းမှာကျွန်တော်ဖြစ်ဖြစ်သေးသေးစောင့်ရနေရတဲ့အနေထားမျိုးဒါဖြစ်တယ်ဆိုတော့လည်းပြောချင်ပါတယ်ငွေရဆေးဝါးပပျောက်ရေးလုပ်ငန်းတွေကိုအကောင့်တွေပေါ်ဆောင်ရွက်ရမှာလက်ရှိရဲတပ်ဖွဲ့အင်အားဟာ50ရာခိုင်နှုန်းကျော်ကျော်သာရှိပြီးအနောက်ခံအခွေမရှိတာဟာလည်းစီမံကိန်းအောင်မြင်ဖို့အတွက်အခက်အခဲတချို့ဖြစ်နေပါတယ်မူရစ်ဆေးဝါးအမှန်တကယ်ပပျောက်ဖို့အတွက်မြန်မာနိုင်ငံရဲ့တပ်ဖွဲ့နဲ့အတူပြည်သူတွေဘက်ကလည်းပူးပေါင်းပါဝင်ကူညီပေးစေချင်တယ်လို့မူရစ်ဆေးဝါးတားဆီးနေနေရဲ့တပ်ဖွဲ့ကပြောပါတယ်။ကမ္ဘာမှာမြန်မာနိုင်ငံဟာဗိမ်းဆိုင်ပြိုမှုဒုတိယအများဆုံးနိုင်ငံဖြစ်ပြီး2015ခုနှစ်အတွင်းစစ်ကြောယူသူဆေးဝါးဖမ်းဆီးနိုင်မှုမှာလည်းဒေသတွင်းနိုင်ငံတွေမှာစံချိန်တင်ခဲ့ပါတယ်။ကျွန်မခိုင်ပန်းနုပါ။